အာဇာနည်မျိုးတော့ကျမတို့ဘယ်တော့မှမမေ့လို့မရချာတာတည်ကြပါတယ်တိုင်းပြည်နဲ့တိုင်းရင်းသားအားလုံးရဲ့လွတ်လပ်ရေးနဲ့ချုပ်ချာအာဏာပိုင်ရေးအတွက်နေမအားညမအားကြိုးစားကြရင်အသက်ကိုပေးသွားကြရတဲ့အာဇာနည်ရှင်များကိုအမြဲတမ်းတတိယနဲ့ဥညွတ်အလေးပြုနေကြပါပါအာဇာနည်များကိုတတိယနဲ့ရေးဖွဲ့ဖြစ်တဲ့အာဇာနည်မျိုးဆိုတဲ့ကဗျာလေးကိုယူပြပါစေအာဇာနည်မျိုးအာဇာနည်မိမမေ့စီလွတ်လပ်စီပြည့်ရေးဖို့ဒီဇိုက်ထူထူပုံမူဆောင်ရွက်မငဲ့သက်ပြီးလေးပြီးခဲ့ဆွေးတက်တက်လေးစားပြည့်ပါရင်ထက်ခိုင်ပါကြီးညိုပါညုံကြတာမေ့မရပါတွေးဆသူပါပူပြမယ်ဆွေးရခါကရှင်ပါဒီနေ့က56ကြိမ်ပြောက်အာဇာနည်နေ့ဖြစ်ပါတယ်အာဇာနည်နေ့အထင်းမဲ့အနေနဲ့ဒီနေ့တို့ပြောကြသေးယူနေရဲ့ပြစ်ဖို့လေးခုံဆိုတဲ့ပုံစံကိုပြသဖို့ရှိလူသိစေသောသက်ပြည့်များနာလူခံခဲ့ပြီးပွင့်ခဲ့သောတန်ရာများမိုးရေဇက်လေးတွေတပွဲ့ပွဲ့ကြွေကြလာပြီဆိုသမိုင်းတစ်ပုတ်ကလွမ်းနှစ်ပတ်လည်ခဲ့တယ်ရှားစွန်နေကကြည်တပုတ်ပါလူငယ်တယောက်ရဲ့သူစခဲ့တဲ့လွတ်လပ်ရေးပါပဲတွင်းနဲ့ရေးခဲ့တယ်ကဘာကြီးလှုပ်ခုတိကျွန်တော်ကြည့်တော့အာဇာနည်နေ့မမေ့နဲ့မမေ့နဲ့အသားကအယိုးကပိုးဆူးတယ်ဆိုတာကိုမမေ့နဲ့မမေ့နဲ့မမေ့နဲ့တစ္ဆာကိုဘီယာတပူးလိုဖောက်တော့ပြီးခြေထောက်အောက်ချနေတာကိုမမေ့နဲ့မမေ့နဲ့မမေ့နဲ့ဘာနိုင်မရောက်ခင်တက်မထောင်မှုပြောခဲ့တာကိုမမေ့နဲ့ဘယ်မေ့ပါလဲကောင်းကင်ကြီးချုံမွှချမှုက56ခါရှိတယ်။ဝယ်ဦးလား။စနစ်ချေပြောင်းနေပြီမဲ့အဖြစ်ကောင်းရတော့ခြေတော်မမတည်လို့ရဲ့ရဲ့မြေခါမီမို့ဆွေး